မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတရှင်ဓမ္မမိတ်ဆွေ RVA fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVA မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia တနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်အားလုံးပဲမင်္ဂလာပါဗျာမွေးနေ့ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျွန်ဝင်းစော်ထုံးကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့စက်တင်ဘာလ23ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့မန္တလေးသာသနာ့မှပုံဖော်ဒေါမနစ်ဦးကျော်သူမန္တလေးမှမတ်ဟယ်လင်ရူမီဆန်းအောင်နီနီဗမော်မြို့မှမီစပယ်ဦးဘိုက်ကောမြို့မှကတ်ထရဲအလက်ဇန္ဒားပေါပေါမွန်ရင်လာဝကယုံမှကိုဝင်ထွန်းမော်လမြိုင်မြို့မှမိုးစောထွန်းမော်လမြိုင်သာသနာမှဖုံဖုံဂျိုးဆက်ကြည်ဝင်ကော့တောက်မှအဖတ်ကောင်းမြတ်ထွန်းပြင်းတွင်မှထွန်မြင်မုံရွာမှမဆန်းဆန်းမှမုံရွာမှပဲမအေးသွင်းမြကျင်နာမြို့မှဆရာနော်အောင်ချောက်မှဗာလင်တိုင်းစင်ကြိုးတဲ့သီလာရှင်အတင်ကိုင်းမှာဆစ်ဆဲစီစီလီယာမြူးလီပုပ်ပါမြူးမှာဗာလင်နိုင်းခေါ်မောင်စွဲပြည့်ဆံမောင်မန္တလေးအကယ်ဒမီအော့ဖ်ဆမမတ်တီရီဖူဝေကချင်ပြည်နယ်စားမော်မှာမအဲလီရှ်ပဲ6ရုပ်မှာမတ်ဖွေတော်နီကာမြိတ်မြူးမှာကိုတင်ဆိုးတို့ပဲဖြစ်ပါတယ်ဆက်လွယ်ပြီးတော့တောက်ဆူထားတာကတော့ဒီကနေ့စတင်မာလာ23ရက်နေ့မှာဝင်းနေကြရတဲ့တာလီမစီမင်းဖိုးရှန်လီရဲ့ဝင်းနေမှာဘုရားတခင်ရဲ့ကောင်းကြီးကျေးဇူးတော်တွေအစင်ခံစားရပါစေလို့မိခင်ဖြစ်သူမတ်မိခင်ကနေဝင်းနေဓမ္မတေလီတောက်ဆူလို့ပြထားပါတယ်ဆက်လက်ပြီးတော့ပဲတောက်ဆူထားတာကတော့စတင်မာလာ23ရက်နေ့ကဝင်းနေကြရောက်သွားခဲ့တဲ့ဒီမာလီစင်တီယာဇီတဝါချိုရဲ့ဝင်းနေအတွက်ဆိုပြီးတော့အန်တီမိခင်ကနေဝင်းနေလုံးအဖြစ်ဓမ္မတေလီတောင်းဆိုလို့ပေးထားပါတယ်ဒီကနေ့စက်တင်ဘာလ23ရက်နေ့မှာကြာရောက်တဲ့မွေးနေ့ရှင်များကြည့်ရှုနားဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ်အဖဘုရားသခင်ရဲ့ကောင်းကြီးကျေးဇူးတော်များစတဲ့တဘူတူ၍ခံစားရပါစေကြောင်းအချက်တမတရားမြန်မာဝိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထုံးကနေစုမုံအောင်တောင်းပေး၏တည်တံ့ရှင်ပါတာဆိုင်ပြန်တည်ဆိုထားတဲ့ဖျားပန်းပြူဆိုတဲ့ဓမ္မတခြင်းကိုအင်ဆက်ပေးလိုက်ပါတယ်ရှင်ကိုစကလာ
ကူးစက်ခြင်းမှာပျောက်ကင်းရန်ဆူတောင်းမြစ်တာအိုယေဇူခရစ်တော်သခင်ကိုရော်ဒီမြို့ရွာများသို့သွားလာ၍အနာရောဂါအလုံးကိုကုသပေးတော်မူခဲ့ပေသည်နာမကျန်သူတို့မှလည်းကိုရော်ရှင်၏အမိန့်တော်ကြောင့်ပြန်လဲကျန်းမာလာခဲ့ကြပေသည်ယခုကမ္ဘာတဝန်းလုံး၌ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားနေချိန်တွင် ကိုရိုရှင်ဤကုသခြင်းမဟာမေတ္တာတော်ကိုခံစားနိုင်ရန်အလို့ငါကျွန်ုပ်အားအကြည့်ရှုပြုကြွလာတော်မူပါ။ဤယောဂါပို့ကြောင့်နာမကျန်းဖြစ်နေသူတို့ကိုကုသ၍ပျောက်ကင်းစေတော်မူပါ။၎င်းတို့သည်ကောင်းမွန်သောကျမ်းမာရေးဆောင်ရှားမှုကိုခံစားရလျက်ခွန်အားနှင့်ကျမ်းမာခြင်းတို့ကိုပြန်လဲရရှိကြပါစေ။ နိုင်ငံအချင်းချင်းအတူတကွပူပေါင်းလှုပ်ဆောင်ရ၌၎င်းအိနီနာချင်းတူဦးကိုတူဦးဖိမကူညီရ၌၎င်းအဟံအသာဖြစ်စေသည့်ကြောင်းရုံစိတ်ကိုကျွန်တို့တို့ထံမှဖယ်ရှားတော်မူပါအကန့်အသတ်မရှိကူးစက်ပြန့်ပွားနေသောယောဂါကိုခံနိုင်ရရှိနေသည့်အောင်အထင်မှားစေသည့်မာနစိတ်ကိုလည်းကျွန်တို့တို့ထံမှဖယ်ရှားတော်မူပါ။ အနာယောဂါအလုံးကိုပျောက်ကင်းစေတော်မူသောအိုယေဇူခရစ်တော်သခင်ဝီခွေးမရသောအချိန်နှင့်ဝမ်းနေရသောအချိန်အခါမျိုးတွင်ကျွန်တို့တို့နှစ်ပေးနိုင်ရှိနေတော်မူပါ။ဤယောဂါပို့ကြောင့်တည်ဆုံးခဲ့ရသူများကိုလည်းအကြည့်ရှုပြုတော်မူပါ။သူတို့သည်ကိုရောရှင်နှင့်အတူထာဝရငြိမ်းချမ်းခြင်းကိုခံစားကြရပါစေ။ တီဆုံးခဲ့ရသူများနှင့်နာမကျန်းဖြစ်နေသူများ၏မိသားစုများကိုလည်းကိုရောရှင်ကြည့်ရှုဆောင်ရှောက်တော်မူပါ။ပူဆွေးခြင်းနှင့်တောကဝေဒနာဖီစီးခြင်းတွင်သူတို့အားစိတ်ပြဲအားငယ်ခြင်းနှင့်ဖျားနာခြင်းမှကာကွယ်ပေးတော်မူပါ။သူတို့သည်ကိုရောဤငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေ။ ယောဂါကူးစက်နေသူများအားကုညီကုတာပေးနေကြသောဆရာဝန်များသူနာပြုများစီးတုတေသနာပြုနေသူများကျမ်းမာရေးနယ်ပယ်မှပုဂ္ဂိုလ်များမိမိတို့အသက်ကိုပရဏမထားဘဲခန္ဓာဆုံးမှပါဝင်ကူညီနေသူများအားလုံးကိုလည်းကြည့်ရှုဆောင်ရှောက်တော်မူပါ။သူတို့သည်ကိုရိုရှင်ထံမှအကာအကွယ်နှင့်ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေ။ နိုင်ငံအသီးသီးမှခေါင်းဆောင်များကိုလည်းအကြည့်အရှုပြုတော်မူပါ။၎င်းတို့သည်မိမိတို့အစီခံရမည့်ဖြစ်သောပြည်သူပြည်သားတို့၏ကောင်းကျိုးအတွင်မေတ္တာစေ၊ကရုဏာစိတ်တို့ဖြင့်ချင့်ချိန်လှူဆောင်နိုင်သောအစွမ်းကိုပေးသနာတော်မူပါ။အနာဂတ်တွင်ထိုကဲ့သို့ယောဂါကုသပြန့်ပွားမှုများကိုကာကွယ်ရ၌၎င်း၊ပြင်ဆင်ထားရ၌၎င်း အကျိုးပြုမီရေရှည်နီးလန်းအတွင်ယင်းနီးမြုပ်နှံမှုများပြုလုပ်ကြရန်ညံအလင်းကျေးဇူးပေးတော်မူပါ။
Kabaji naga adwe, adudugwa lo song chado, tu gong song mia dile, kuro in yin chen chingu, kansa chaya pasi. O yezu krito the king, chenudu di, ami mi nai pisi, nangan cha nai pisi, I yoga po guse kayadu, amia abia cha nai, niya di pisi, anenge cha nai, niya di pisi. อีโยคะด้วยกากวยเปลี่ยนเส้นในเจ็งจั่นจั่นคันชินไซในเจ็งปูสุ้ยงูจุยยาเจ็งมะไหนจนุรุนี่อตุสีรอมูบาอูเยซูคริสต์ตอทะคิงตอกามีตอกลองนี่เจ็งไหนกูรออีเหงิ่งชั้นชิงกูจนุรุปอดูเตยอกสีรอมูบาจนุรุอาเลอีโยคะมากูตาเปี่ยวกินสีรอมูบา Chicken laser ataya bado kriyan baratu durozen niko monma pondo. Yeni tano do de re, simpatre biyo ye pueni go chimpa nija bade. Patama chansa pide, pinya lema chansa temaro. Pinya shit uha, piada kingo suna kube tombare. The kugaro muta kinchen. Now the cougar raw, a thin thin sheet of boago, pine sign queen, yashi tendo websibare. Page also door, chanta che walin, piatakin go malo el hoot ten nine the low. Sinye linle, do the bayi osa jessi miago ko yuga. Piatakin go tika isoga me nine de lo, pinya shiga may bare. Even glee chansa dema raw. The king crito ha, mimi ye the bearer rego, don't think queen. Kuta kwenne, naso nento kwen anarugu, biro mubare. Tatana bure nea male, midi eago mia, yusa matwaja po, mendo mubare. Chanodo kriyan de alunha, krito ye, silu chengo kanyare, yonji du dadami mia chabare. Bawa atwin, a chee ne matu nyebe me, sakade ponsan chen matu be me, alunha, tatana bureva. ခရစ်တော်ရဲ့တပည့်တော်များဖြစ်ကြပါれဒါကြောင့်ခရိယံဘွားတက်တာကိုနေထိုင်ကျင့်ကြံတဲ့အခါမှာမိမိတို့ရဲ့ယုံကြည်ခြင်းကိုပြတ်ပြားစေပြီးဖခင်နဲ့ဝေးကဖခင်နဲ့အသင်းတော်ကိုထိခိုက်ပြစ်မှာမိနိုင်တဲ့အရာဟုသမျှကိုရှောင်ရှားပြီးတော့ပထမဆုံးမှာပညာရှိကဲ့သို့မိမိဘဝကိုဖခင်သခင်နဲ့ပုံမပေါင်းဆက်နိုင်ဖို့ အထောက်ပံ့ဖြစ်စေတဲ့စုကျေးဇူးတော်တွေကိုပဲတောင်းခံကြပါစို့မိမိတို့တူတူတယောက်စီအတွက်တခင်ခရစ်တော်စီစဉ်ထားတဲ့သာသနာပြုဇေလွတ်ခြင်းအမှုကိုလည်းမိမိတို့ရဲ့ဘဝအခြေအနေနဲ့တတ်အားသဖြင့်ပေးဆက်ဆက်ကပ်ကြပါစို့တခင်ခရစ်တော်ရဲ့နောက်လိုက်သားကောင်းပီတာစွာနဲ့မိမိဘဝကိုဟောပြောခြင်းကုသခြင်းနဲ့နတ်ဆိုးနင်ထုတ်ခြင်းတို့ဖြင့်ဘဝကိုကုန်ဆုံးစေခဲ့တဲ့ ရှင်ပါဒရေပီယိုစီမာလေလိုအပ်တဲ့စုကျေးဇူးများကိုတောင်းခံကြပါစို့ရည်မြင့်မှစတင်တယ်လို့ရှင်ပါဒရေပီယိုရဲ့ကူညီဆောင်မှမှုဂျာဝင်စုတောင်းပေးခြင်းအဖြစ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတိုးပွားအောင်ကြိုးစားကြပါစို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ ရှင်စင်ကနေတပိုင်ကျိုးဆိုပါတယ်ဒီတပိုင်တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့ကျွန်မရဲ့ဘဝအကြေခဲတွေကြားမှာဘလို့အောင်မြင်လာတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ကျွန်မရဲ့မိသားစုဟာငငယ်ကလေးကဆင်းရဲတဲ့မိသားစုလေးဖြစ်ပေမဲ့ကျွန်မဟာသူငငယ်ကလေးကမိဘတွေကဆင်းရဲပါတယ်သူဟာတက်ကလို့တက်ဖို့ရန်30တိတိရှောက်ခဲ့ပါတယ်မရခဲ့ပါဘူး ဟာဘတ်စ်တက်ကလို့တက်ဖို့ရန်အတွက်30တိတိရှောက်လွှာသင်ခဲ့ပါတယ်မအောင်မြင်ခဲ့ပြန်ပါဘူးဒါနဲ့သူအလုံးလုံးဖို့ရန်အတွက်အခေါက်30တိတိအလုံးရှောက်ခဲ့ပါသေးတယ်အလုံးမရခဲ့ပါဘူးအဲ့ဒီအချိန်မှာသူ့ရဲ့ဘဝဟာအရန်ကိုအခက်ခဲတွေနဲ့ရင်ဆိုင်ရပြီးစိတ်တက်တဲ့အရန်ကိုကြားခဲ့ပါတယ်အလုံးပြန်ရတော့လေလခကအရန်နင်းနေပြန်ပါတယ်ဒါနဲ့ကျွန်မကဒီထက်ကောင်းတဲ့အလုံးကိုရှာခဲ့
တနေ့ကြက်ကအတင်ချင်းဖြစ်သူကအင်တာနက်ဖွင့်ပြပြီးလူချင်းတဲ့ပစ္စည်းကိုအင်တာနက်မှာဝယ်လို့ရတယ်လို့ပြောလိုက်ပါတယ်။အင်ပြန်ရောက်တော့တရုတ်ပြည်ရဲ့တခုတီးသောအင်တာနက်ကပစ္စည်းတွေကိုရောင်းတဲ့ချန်နယ်ပစ်ဆိုတဲ့ဝက်ဘ်ဆိုက်ကိုဝင်ကြည့်ခဲ့တယ်။အင်တာနက်ပစ္စည်းတွေကမဆုံးသလိုပစ္စည်းနံပါတ်တွေဈေးနှုန်းတွေအားလုံးတရုတ်စာနယ်ပဲရေးထားတာကိုတွေ့လိုက်ပါတယ်။ အဲ့ဒါနဲ့ချက်ကတရုတ်စစ်မဖက်တဲ့နိုင်ငံတွေကဖယ်ဝယ်ပါမလဲဆိုတဲ့အတွေ့အကြုံသူ့ကောင်းထဲမှာဖြစ်ခနဲ့ဝင်လာခဲ့တယ်။အဒီခါမှာချက်ဟာဖွင့်လန်းတစ်ခုကိုစတင်လိုက်တာပါပဲ။ဖွင့်လန်းဆိုတာအရန်တဲ့ရွှေလင်းပန်းနဲ့ရောက်လာတာမဟုတ်ပါဘူး။ဒါပေမဲ့ဆစ်ရှိရှိနဲ့နှစ်ပေါင်းများစွာစောင့်နေခဲ့တဲ့ချက်မအတွက်ကတော့ဒါဟာကြီးပွားချမ်းသာမဲ့လမ်းစတစ်ခုဆိုတာ သိနေရတော့ရတဲ့အခွင့်အရေးကိုအမိအရစုပ်ကိုင်ဖို့ပြင်ဆင်ပါတော့တယ်။ဒါနဲ့ပဲ1996ခုနှစ်မှာအင်တာနက်နဲ့ပတ်သက်တဲ့စီးပွားရေးအလုပ်လုပ်ဖို့ရန်ဆွေးနွေးတိုင်ပင်ခဲ့ပါတယ်။သူအဖော်23ယောက်ကတော့တဘောမတူကြပါဘူး။သူအဖော်တငယ်ချင်းတွေကနင်ပြောတဲ့အင်တာနက်ဆိုတာမကြဘူးပါဘူး။ မင်းရဲ့အိုင်ဒီယာတွေကလည်းတုံးလိုက်တာမင်းကကွန်ပျူတာဆိုတာဘာမှန်းတောင်မသိဘဲနဲ့ဆိုပြီးပြောဆိုခနဲ့ကြပါတယ်ဒါနဲ့ပဲမလျှော့သောဇွဲနဲ့ပဲနှောက်လေးနှစ်အကြာမှာဂျက်မာတီထောင်မဲ့အင်တာနက်ကုမ္ပဏီမှာအစုငွေထည့်ဝင်ဖို့ရန်စီယုံပြန်ပါတယ်ရီမန်းချက်ကြီးမားစွာစူးစမ်းပြန်ပါတယ်ဂျက်ရဲ့စိတ်အား ထက်ထက်တန်တန်စီယုံမှုကြောင့်တချို့ကအစုငွေတွေထည့်လာကြပါတယ်။ယင်းဒီမှတ်တင်ငွေအမေရိကန်ဒေါ်လာ6000ရလိုက်ပါတယ်။ဒါနဲ့ဂျက်မာဟာဝက်ဘ်ဆိုက်တစ်ခုတည်ထောင်လိုက်ပါတယ်။ဂျက်ရဲ့အားသာချက်တစ်ခုဟာတရုတ်စာကိုအင်္ဂလိပ်လိုကြွန့်ကြန့်ကျင်ကျင်ဘာသာပြန်တတ်ပါတယ်။ သူလိုချင်တဲ့ဝက်ဘ်ဆိုက်ပုံစံရအောင်သူတငယ်ချင်းကွန်ပျူတာကျွမ်းကျင်သူတွေကိုအကူအညီတောင်းခဲ့ပါတယ်။ဂျက်တနေ့နဲ့အောင်မြင်မယ်လို့ဘယ်သူမှမယုံကြည်ကြပါဘူး။သူအပေါင်းဖော်တွေကဂျက်နင်ကဘယ်တော့မှမဖြစ်နိုင်တာတွေကိုတွေးနေတာပဲလို့ပြောကြပါတယ်။အဲဒါကြောင့်သူရဲ့အကြံစီတွေကိုအကောင့်ထဲပို့ဖို့ရန်ဘဏ်ကနေအမေရိကန်ဒေါ်လာ3000ချေဖို့စူးစမ်းခဲ့ပါတယ်။ဘဏ်ကနေအကြောင်းမပြန်
lo choza choza mayon chi cha bu lam khan cha ba bu lu to to mya mya ga pyo cha de Alibaba company ha ayan ko nyan na be da ba me le jak ga pyan pyo khe ba de di company te yet cha yin chi ma aw myin la le me chano yong chi de lo pyo khe ba de din ni law a thi Alibaba company chi ha a law thi aw myin la le me lo tu ko tu ma tin tha khe bu lo le pyo khe ba de Lunge Miaro, Jano Amira, Yonchi Kia at Yad Kuga, Jano Ha, the Nini at Swango, Josaye, Amila Melo, Yonchi Kevare, Erane Jangmaha, Gomrigo, Satin Titan Kevare, Asaba, Tony Lama, the Piama, Mamia Kebabu, a Kerry Nebo, now by where you are pijare, Turiga, the business ha, a Yango Kaunabe, a Yale Akuni Pite, the Yajayi, Amile Melo, Piojavare, Jetley, where you threw ye up in Chicago, Jabiro, Josan Kebare, the PP Jagmaye, Gomri Jiha, Jima, Aumi, Labarore, now Satone Jaro, Gomri Quemiazwa, Shila Kebare, Ariakama, Lurega, Ariakama, Lurega, the Mio Piobiane, Jack Minga, Yan, Torabe, Dino Gomri, Chichigo, below the town like Dale. အောင်မြင်ကြကြတဲ့တည်ထွန်ပညာရှင်တွေကအမြဲတမ်းအကောင်းမြင်တတ်ကြပါတယ်သူတို့ရဲ့ဘဝကိုလည်းမငြင်းမညူကြဘူးသူတို့တွေကပြဿနာတွေရဲ့အဖြေကိုရအောင်ရှာကြပါတယ်မိစေတို့လည်းကောင်းမြင်တတ်ရင်အမြဲတမ်းအခွင့်အရေးတွေရရှိလာပါလိမ့်မယ်သူများတွေညီညွတ်နေရင်ဘယ်တော့မှမငြင်းညူပါနဲ့ညီညွတ်နေတဲ့သူတွေအတွက်ခွင့်အရေးဟာမရှိသလောက်ရှာပါတယ်တင်းမှာအိုင်ဒီယာတွေရပြီဆိုရင်ချက်ချင်းစတင်လုပ်လိုက်ပ
ဒီနေ့ဒီမှာမိစွေအကောင့်ထဲပေါ်တဲ့အိုင်ဒီယာတွေကသူများအတွက်လည်းအထောက်အကူဖြစ်ရပါမယ်။မိစွေတို့ရဲ့အိုင်ဒီယာတွေကိုစပြီးအကောင့်ထဲပေါ်ကြပါ။မိစွေတို့ရဲ့မိဘညီကိုမှန်မှားတွေ ပေါင်းတွင်မယုံရင်နေပါစေ။အရေးကြီးတာကတော့မိမိကိုယ်တိုင်ယုံကြည်ဖို့အရေးကြီးတာပါ။လူငယ်များတို့
Ninya Mapia Josa Ba. Hello Josa Yine Jano Gorane Amin Laraba. Ama Lomi Pole Majao Bane. Amari ha Amin Potwe Kon Langang Kuba. Leja Yin Piantaba. Atigaro Anaga Yiman Chan Nauko Light Demare Lu Changma Kulu Pio Twa Kebare. Lunge Mangme Miarore Changmae Amin Chin Chango Jayaro Lunge Misi Miare Changmae Apisakari Jayalo Bahututa Ti Pinyarego Yashi Medole Mio Lemi Bare. Anaga Jepwing Limia Pichare Lunge Miale Zwe Yongjimutkune Amin Chin Banango Ayao Shaolana Jabase Lo Sumungang Tangbin Le Bare Alongo Jisutemare. ပြည်ထောင်နိုင်ငံတို့ကြောက်ရွံ့ခြင်းအပေါ်အမတ်ရစရာဖြစ်ကာရီနယ်နီကောမှာတုံတက်ထောက်ရှုခြင်းတွင်ဝက်မင်စတာ၏ကိုင်ကျုပ်ဆရာတော်ကြီးကာရီနယ်ဗင်ဆန်နီကောမှာဒီတစ်ပတ်ထဲမှာကြောက်ရွံ့တဲ့အနားယူသွားပြီဖြစ်တဲ့16ဆမြောက်ပုတ်ရမင်းကြီးဗနက်ဒီအရှင်သူမြတ်ပြည်ထောင်နိုင်ငံတို့အလဲပတ်ကြောက်ရွံ့ခြင်းဆယ်နှစ်ပြည့်အပေါ်ထောက်ရှုတုံတက်ခဲ့ပါတယ်လွန်ခဲ့တဲ့ဆ
Keraba, a Shitumye, Kentaburi, Kadirego Jayapi, Lagoye, Kanjo Sarojine, a two Tumiacheha, a Yaya Sakangedu, Nando Bobchumbo Chia, a diamond chica, Shiki and Asamiago Gutabere, a Matinki Dapche, Mian Dreamijang, Dabi, First Homa, Shire, Saint Pita Sama, the Chipogumia Ajama, Bobaswane, Wintanche, Whitminster Kamama, Anabaimia, Dungemia, Patai Consomiane, Sunui Pelegemia, Shijang, a Shitumye, Lebakis and Soma. อู้ส่งตุตุมาอะชินตุเมียอาลูอาลงโนเยอะเนตะซงพุพุอะเพียงตินซาขอสุเกดีโกละกองนีเนอะมะยามีจองปะปาเปนฮาตรีส่งตะเมียลูไรเนปွင့်ลิ้นสวานนุยทรีสวานเปียวสุสะสันเลชิตุพิจองปะปาเปนฮานุญะเต็มมวยเดปกโกตะจ้วนปัญญาရှင်ก้องโนโตเรนตุอุผิดเดลูซูยิงละกองเยท่าวชุตงตัชอากะรีเนจินิโกมาอะซงตะเคมาเรสุรากูวาติกันตะเรนอะติชิยาบาเร ပုံရမင်းကြီးအရှင်သူမြတ်ဟာ၎င်းနဲ့တွေ့ဆုံသူမြတ်အားဝေးငါပေးတဲ့ဆူတောင်းကပြအတ္တလီမှာဖော်ပြခံရခြင်းတည်းပုံရမင်းကြီးအရှင်သူမြတ်ဟာ၎င်းနဲ့တွေ့ဆုံသူမြတ်အားဝေးငါပေးတဲ့ဆူတောင်းမြတ်တာကပ်အတ္တလီထွက်ရှိတဲ့အခါမှာဒီကပ်ပေါ်မှာရောရူမီးနီးယားမှာဖော်ပွားတူနဲ့နှစ်နှစ်သားမြင်းငယ်လေးရဲ့ဓာတ်ပုံ2019ခုနှစ်နွေရာသီအလယ်ပတ်ကြောက်ရောက်ချိန်မှာရိတ်ထားတဲ့ပုံကိုထည့်သွင်းဖော်ပြခဲ့ပါတယ်။လာစီမြို့မှာပုံရမင်းကြီးရဲ့ပရိသတ်နဲ့တွေ့ဆုံရမှာအသုံးပြုတဲ့ရွေးရှားရင်ငယ်ပေါ်မှာပြုံးချုံနေတဲ့ဖွားဖွားဟာမိကလေးကိုပွေချီပြီးပပစီကိုလှမ်းပေးလိုက်ရင်ရီးရွေးချက်အောင်မြင်တဲ့အပြုံးအိမ်မက်မယံမကြောက်ကြတော့ဘူးဆိုပြီးတော့လေရူမီးနီးယားလူငယ်များကိုမိတ်ချခဲ့ပါတယ်ဆိုရာကိုစီအန်န
ဒီစီဇန်ဟာအလွန်လှပပြီးအနှစ်သာရပြေဝလာကြောင်းဘာကြောင့်လဲဆိုတော့တကြီးရွယ်ဦးရဟန်းတော်များအားကယူဆိုင်တဲ့အစီအစဉ်လေးဖြစ်ကြောင်း၎င်းတို့ဟာအသက်အရွယ်ကြီးရင်လာတာကြောင့်ရုပ်ပိုင်းဆိုင်ရာမှာအလွန်ကျိုးပဲ့လွယ်တဲ့အခြေအနေကိုရောက်ရှိနေပြီဖြစ်ကြောင်းပုံရမင်းကြီးဟာလည်းတကြီးရွယ်ဦးနဲ့မကြမ်းမမှာဖြစ်နေတဲ့ရဟန်းတော်များအားစီစဉ်ပေးတဲ့အတွက်စိတ်ချမ်းသာရကြောင်းကို
ဒီကြည်တော့ကြောင့်၎င်းကျေးဇူးတင်ကြောင်းတိတ်ဆိတ်တော့အတ္တနာဖြင့်ဧဝံဂေလိအတ္တနာကိုကြီးညာနေတော့ကြောင်း၎င်းဤမနှက်ပြန်ရဲ့တာသနာတော်ကြီးကိုတိဆောက်ရန်အတွက်တက်ရှိအမှတ်ရစရာများဖြစ်တာကြောင့်ကျေးဇူးတင်ပါကြောင်းရောဂါကဆူကြောင့်လူစုလူဝေးနဲ့တွားလာရန်တားမြစ်မှုများရှိတဲ့အတွက်ကြာမြင့်စွာမနေနိုင်ပေမဲ့လည်းဤခွင့်ရတဲ့ဒူထောင်းနဲ့အချိန်မှလည်းတူညီတဲ့စိတ်သက်ခွန်အားကိုအတ
Nijang, Dilu Piajama, Yoga, Gusa Lamigo Surajan, Kita, Handa Tayajin, Pijang, Lolo Shashane, the Manalunga Myama, Bawin Losong Niare, Yano Miale, Lagano Yet, the Givy Umia, Abedu, Jesai, Jopiania Digo, Lagano Gurai, Jopianiare, Dwejoma, Tishi Nijajang, Shimpia Kera Pibari, Tabi, Boyamiziga, Leshi Chiniha, Chenadu Ah, Nia, Chimimia, Ujente, Shatala, a chain, Nia Nai, a Gonson Kayuga, Dwisom Api Pelezi. ကောင်းဆုံးဖြစ်ပြီးဒီလိုပြုလို့ရှင်ဟာသူတစ်ပါးကိုအာမကိုပဲပါတိပါဒာနေလို့တဲ့ပိုးကိုကုသပေးရရောက်တီကိုလည်းနားလေတဘောပေါက်စေချောင်းပြေမွေချခဲ့ပြီးတကြီးရွယ်အုံပေါင်းတော်ကြီးများမကြမ်းမမဖြစ်နေတဲ့ယဟန်တော်များအားအမိမေရိုထန်အနဗီကိုရိုနာဗိုင်းရပ်စ်ကြောင့်ပြန်လွန်သွားခဲ့ကြတဲ့ယဟန်တော်များရဲ့အသက်ဝင်ခြင်းအတွက်လည်းဆုတောင်းပေးခဲ့တာဖြစ်ပါတယ်ဒီလိုပဲကိုရိုနာဗိုင်းရပ်စ်
Africa yoga jang katli phya bu thana mya lu pyet lat pi a che de phin ni di so chin de 2020 kun ni ha phya bu khi twa win saung mu long gan mya yat tan ya de ni phit la ba de ni sin lu tan maung 300 ma 330 ha phya bu thana mya ko twa yang le shi cha ba de di phya bu de ta mya ma shi de de ta kan mya ye si bwa ye ha le phya bu khi twa mya paw ma mi ko ni cha ya ra phit ba de ka ba ma thin sha de phya bu niya mya ma american dollar 18 billion khan ko a khon a phin ni sin ya shi ba de Jerusalem မြို့မှာရှိတဲ့ Church of Holy Sepulchre ဟာကမ္ဘာပေါ်မှာဘုရားပုဂ္ဂိုလ်တော်အများဆုံးတွားရောက်ရာနေရာဖြစ်ကြောင်းဒီနေရာဟာတခိယစုဒုက္ခစရိယာကျင့်ခံရနေရှင်ပြတ်ထမြောက်တော်မူတဲ့နေရာဖြစ်ကြောင်းဒီဌာနကိုကိုဗစ်ကြောင့်နှစ်လပိတ်လိုက်ရပြီးမေလမှာပြန်ဖွင့်တဲ့အခါမှာတော့တစ်ကြိမ်လျင်လူအယောက်50ကိုသာခွင့်ပြုခဲ့ကြောင်းတန်ရှင်းရမည်ကိုထိမ့်သိမ်းထားတဲ့ Franciscan ယတိ Father Francisco Pedron က Jerusalem မှာ6လအတွင်းမြစ်တီဘုရားပုဂ္ဂိုလ်များမတွေ့ရကြောင်းရောမမြို့ရှိသတင်းဌာနကိုပြောကြားခဲ့တာဖြစ်ပါတယ်ဒီလိုပဲပေါ်တူဂီနိုင်ငံမှာရှိတဲ့ဖာတီမာမေရိုထင်ရှားပြရာဘုရားဘူးဌာနမှာလဲကိုဗစ်ကြောင့်မေလ13ရက်နေ့မှာကြာရောက်တဲ့မေရိုထင်ရှားပြတဲ့ပွဲနေ့ကိုကျင်းပနိုင်ခြင်းမရှိခဲ့ပါဘူး။ဒါအပြင်ဖာတီမာဘုရားဘူးနေရာမှာခီးသွွားဝန်ဆောင်မှုလုပ်ငန်းလုပ်ကိုင်နေသူများဟာလဲအခက်အခဲနဲ့ကြုံတွေ့ရပြီးအလုပ်ချိန်လျှော့ခြင်း၊တူရစ်ဂိုင်းများမခေါ်နိုင်ခြင်းများရင်ဆိုင်လာရပါတယ်။ဒီလိုပဲပြင်သစ်နိုင်ငံမှာရှိတဲ့မေရိုသခင်မထင်ရှားပြရာလူ့စ်မေရိုဘုရားဘူးဌာနဟာနေ့စဉ်လူ9တန်းခန့်တွားရောက်ရာနေရာဖြစ်ပြီးကိုအချိန်မှာတော့ဝင်ခွင့်ပိတ်လိုက်တဲ့အတွက်အွန်လိုင်းမှာတဆင့်သာဖူးမြော်နိုင်ကြပါတယ်ဆိုတာကိုအလက်တဲရသတင်းအရာသိရှိရပါတယ်ကျွန်မစစ်စတေလူစီယာတနအောင်ပါရှင်မင်္ဂလာပါရှင်Radio Veritas Asia အာရှတမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဘုရားရှင်၏ကောင်းကြီးမင်္ဂလာကျေးဇူးတော်များကြွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။